ုံးမင်္ဂလာပါဒီနေ့တိခန့်ချီဤအကျိုးဆိုတဲ့ကောင်းစဉ်အပေါ်မှာကျမတို့အတူတကွဝိညာဉ်ခွန်အားယူကြရအောင်ရှေယာကုတ်ဩဝါဒစာအခန်းကြီး9အငယ်17တိခန့်နိုင်သောသူတို့သည်မင်္ဂလာရှိသောသူဟူ၍ငါတို့သည်ခေါ်ကြ၏တိခန့်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှကျမအမေပြောပြတဲ့စကားကိုသတိရပါတယ်တိခန့်နိုင်ရင်ရွှေချောင်းဖြစ်မယ်တိမခန့်နိုင်ရင်ထင်းချောင်းပဲဖြစ်မယ်ဆိုတဲ့ရှမ်းစကပုံနဲ့ကျမတို့အမေကကျမတို့ငယ်ငယ်ကတည်းကတီးခန့်ခြင်းနဲ့ပတ်သက်ပြီးတော့မှသွန်သင်ပေးပါတယ်တီးခန့်ပါဆိုတဲ့စကလုံးဟာပြောရတာကလွယ်ပေမဲ့လက်တွေ့လှုပ်ဆောင်ဖို့ဆိုတာကတော့မလွယ်ပါဘူးဒါပေမဲ့တီးခန့်နိုင်ရင်တော့ထူးခြားတဲ့အကျိုးရလတ်တွေကိုတွေ့ရှိရမှာဖြစ်ပါတယ်ဆက်လက်ပြီးတော့မှကျမကြားဘူးတဲ့သင်ခန်းစာယူစရာဥပမာနဲ့ဝေမျှချင်ပါတယ်တခါတုန်းကလှပတဲ့မြို့တစ်မြို့ရဲ့အလယ်မှာပြတိုက်ကြီးတစ်ခုရှိပါတယ်။ပြတိုက်ရဲ့ကြမ်းခင်းဟာစကြင်ကြောက်တွေနဲ့ခင်ထားတယ်။ဝင်ပေါက်ရဲ့အလယ်တဲ့တဲ့မှာတော့ကြီးမားတဲ့စကြင်ကြောက်နဲ့ထုထားတဲ့တင့်တယ်နေတဲ့ရုပ်ထုကြီးရှိတယ်။ကပ္ပအနံ့ကလူတွေဟာပြတိုက်ကိုနေတိုင်းနေတိုင်းလာလေကြပြီးတော့တင့်တယ်ခန်းထားတဲ့ရုပ်ထုကိုအယံသဘောကြပြီးချီကျူးစကားဆိုကြတယ်တဲ့။တညမှာစကြင်ကြောက်ကြမ်းခင်းကရုပ်ထုကိုပြောတယ်Hey ရုပ်ထုကြီးငါတို့ကိုထုတ်တယ်မြို့ကလည်းအတူတူပဲနေရာကလည်းအတူတူပဲတဲတဲ့ဂုံတင်ရင်လည်းအတူတူပဲကြောက်အမျိုးအစားလည်းအတူတူပဲပပုစရာလည်းအတူတူပဲအဲ့ဒါကိုဘာလို့လူတွေကငါအပေါ်ကိုကြတော့နင်းလျှောက်ကြပြီးမင်းကိုကြတော့ဘာလို့အယံကိုချီကျူးဂုံပြုတ်နေရတာလဲအဲ့ဒါကမတရားဘူးနော်တဲ့အဲ့ဒီအချိန်မှာရုပ်ထုကပြန်ပြောတယ်တငယ်ချင်းရေပပုစရာရဲ့အလုတ်ယုံထဲမှာငါတို့ကိုအတူတူရှင်ပြီးထားတဲ့အချိန်ကိုမှတ်မိလားငါတို့ကစကြင်ကြောက်ရိုင်းတုံးကြီးအဖြစ်နဲ့ပဲရှိနေသေးတယ်လေပပုစရာကမင်းကိုအရင်ဆုံးစပြီးတော့မှထွန်းထုတယ်လေမင်းကိုကန္တဝင်မြောက်စေတဲ့လက်ရဖြစ်အောင်သူစ조사လှုပ်ဆောင်တာပဲဒါပေမဲ့မင်းကဆက်ပြီးတော့မှအထွန်းမခံဘဲနဲ့ရက်ခိုင်းတယ်လေအဲ့ဒီအချိန်မှာကြမ်းခင်းကဟုတ်တယ်ငါမှတ်မိတာပေါ့အဲ့ဒီလူကိုမုန်းလိုက်တာဘာဖြစ်လို့များအဲ့ဒီချွန်ထက်တဲ့အရာတွေနဲ့ငါကိုထိုးရတာလည်းမသိပါဘူးအယန်းနာတော့ငါလည်းရက်ခမ်းရတာပေါ့လို့ပြောပါတယ်အဲ့ဒီအချိန်မှာရုပ်ထုကမှန်တယ်အဲ့ဒါကြောင့်သူကမင်းကိုလက်လျှော့ပြီးတော့မှငါကိုထွင်းတော့တာပဲငါလည်းနာပါတယ်ဒါပေမဲ့ကောင်းမွန်တဲ့အနေအထားရောက်ချင်တယ်ထူးခြားတဲ့အနေအထားရောက်ချင်တယ်သူများနဲ့မတူဘဲကွဲပြားချင်တယ်ဆိုရင်တော့နာကျင်မှုကိုခံနိုင်ရရှိရမယ်ဆိုတာကိုသွေးမိသွားတဲ့အခါသူ့ရဲ့ထွင်းထုတဲ့အရာပေါ်မှာခုခံနေမဲ့အစားသူ့ရဲ့ချွန်ထက်တဲ့ကရိယာတွေရဲ့တန်ကိုတော့ငါတီးခံလိုက်တယ်။အခုတော့တီးခံခြင်းရဲ့အကျိုးကိုခံနေရပြီလေ။အလုံးကသူ့တန်ခြင်းနဲ့သူရှိတယ်ကွ။မင်းကလမ်းခွလတ်မှာပဲအရှုံးပေးလိုက်တော့အဲ့လောက်အကျိုးကိုပဲရတာပေါ့။ဒါကြောင့်မလို့မင်းအပေါ်မှာသူများနင်းလျှောက်ခံရတာတွေအတွက်နဲ့အပြစ်မတင်နဲ့တော့လို့ပြောတယ်တဲ့။ဒီအပြစ်အပျက်ထဲမှာကျမတို့သင်ခန်းစာယူစရာလဲတွေ့ရသလိုတမာကျန်းစာထဲမှာလဲတီးခံတဲ့သူရဲ့အောင်မြင်ခြင်းအကျိုးရလတ်တွေအများကြီးပေါ်ပြတဲ့အကြောင်းအရာလေးတွေ့ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့မှအဲ့ဒီပုဂ္ဂိုလ်များထဲကကပ္ပဦးကျန်းအခန်းကြီး39ကနေ90မှာပေါ်ပြထားတဲ့ပုဂ္ဂိုလ်တယောက်အကြောင်းကိုအတူချုံပြီးတော့ဝေငှချင်ပါတယ်အဲ့ဒီပုဂ္ဂိုလ်ကယောသတ်ဖြစ်ပါတယ်ကျမတို့သိကြတဲ့အတိုင်းပါပဲယောသတ်ကိုသူ့အဖေကအယံချစ်တယ်လှပတဲ့အင်ကြီးကိုလှုပ်ပေးတယ်။သူ့အကိုကသူ့ကိုမနာလိုဘူး။နောက်ပြီးတော့မှသူ့ရဲ့အိမ်မက်ဖြစ်တဲ့သူ့ရဲ့ကောက်လှိုင်းစည်းကိုသူ့အကိုရဲ့ကောက်လှိုင်းစည်းကဥညွတ်တဲ့အကြောင်းနေနဲ့လှအပါအဝင်ကျဲဆက်တလုံးကလည်းသူ့ကိုဥညွတ်တဲ့အကြောင်းသူကပြောတော့သူ့ကိုဥညွတ်စရာလားဆိုပြီးသူ့အကိုကသူ့ကိုပို့ပြီးမုန်းတယ်တဲ့။တနေ့သူ့အဖေကသူ့ကြောင်းနေတဲ့သူ့အကိုတွေစီကိုရိတ်ခါပို့ခိုင်းပါတယ်ယောသတ်ကခရီးဝေးပေမဲ့အကိုတွေစီကိုအရောက်သွားလိုက်ပါတယ်။သူဟာအကိုတွေကိုကောင်းကျိုးပြုဖို့အတွက်သူသွားပါတယ်။ဒါပေမဲ့သူ့အကိုတွေကသူ့ကိုဖမ်းပြီးတော့မှသူ့အဖေပေးတဲ့အင်ဂျီကိုချွတ်တယ်။ပြီးတော့မှသူ့ကိုရေမရှိတဲ့သွေးချောက်တဲ့တွင်းထဲမှာချပစ်လိုက်တယ်။ကုံတယ်များဖြစ်တဲ့မိဒရန်လူမျိုးတွေစီကိုလည်းသူ့ကိုရောင်းတယ်။ဣရှမေလလူတွေကနေတဆင့်အေကုတ်တုပီဖာရောဘုရင်ရဲ့အမတ်ဖြစ်တဲ့ကိုရန်တော်မူဘောတိဖာကလည်းဝယ်လိုက်တာဖြစ်တဲ့အတွက်ကြောင့်ယောသတ်ကဘောတိဖာရဲ့ကျွန်ဖြစ်သွားပါတယ်။ဖျားသခင်ကယောသတ်အတွက်နဲ့သူ့ရဲ့သခင်ဘောတိဖာကိုကောင်းချီးပေးတယ်တဲ့။ဒါပေမဲ့သူ့သခင်ရဲ့ဇနီးကသူ့အပေါ်မှာအကောက်ကြံလိုက်တဲ့အတွက်ကြောင့်သူ့သခင်ကသူ့ကိုထောင်ချလိုက်ပါတယ်။
ယောသတ်ဟာသူ့သခင်အတွက်ကောင်းကျိုးတွေအများကြီးပြုပေးမဲ့သူ့သခင်ကသူ့ကိုဆိုးရွားစွာနဲ့ပြန်ပြီးတော့မှတုံ့ပြန်တဲ့အနေအထားကိုသူတွေ့ရပါတယ်။ဒါပေမဲ့ယောသတ်ကစိတ်ထဲမှာဘာမှမထားဘဲနဲ့သခင်အပေါ်မှာအကောင်းဆုံးစိတ်ထားပဲရှိတဲ့အတွက်ကြောင့်နောက်ဆုံးမှသူဟာဖခင်သခင်ရဲ့ချင်းမြင့်ခြင်းကိုခံရတဲ့အတွက်ဒုတိယဘုရင်ခံကြီးဖြစ်သွားရပါတယ်။သူကိုယ်တိုင်လည်းချင်းမြောက်ချင်းခံရတယ်လို့သူ့ရဲ့မိသားစုအတွက်လည်းကောင်းကြီးမင်္ဂလာဖြစ်စေတယ်။အပြင်ဣသရေလလူမျိုးတွေအားလုံးအတွက်လည်းပဲကောင်းကြီးဖြစ်စေတာကိုတွေ့ရပါတယ်။သူဒီလိုမျိုးဖြစ်သွားရခြင်းအကြောင်းရင်းကဘာကြောင့်လဲဆိုတာကိုကျွန်မတို့ကြည့်ရအောင်။ယာကုပ်အခန်းကြီး1အငယ်၄မှာသင်တို့သည်အလင်းမချွတ်တဲ့ပဲဆေးဆက်ဆုံနေမည်အကြောင်းတီးခန့်ခြင်းစိတ်သည်အကုန်အစင်ပြုပြင်ပါစေတဲ့။ယောသဟာတီးခန့်လိုက်ခြင်းအပြင်သူ့အတွက်နှစ်ခုကတည်းကဖျားသခင်ထားရှိတဲ့အကြံအစီတွေသူ့ရဲ့အိမ်မက်တွေအားလုံးဟာဆေးဆက်ဆုံနေသွားတယ်ပြည့်စုံသွားတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မလို့တီးခန့်ခြင်းရဲ့အကျိုးကအရန်ကြီးတယ်ဆိုတာကိုလေယောသရဲ့အသက်တာအပြင်ကျမတို့သင်ယူရနိုင်ပါတယ်။သူကဘာဖြစ်လို့တီးခန့်နိုင်ရတာလဲ။ကပ္ပဦးချန်းအခန်းကြီး50အငယ်20ကိုကြည့်မယ်ဆိုလို့ရှိရင်တော့သင်တို့ဒီကျွန်ုပ်ကိုညှင်းဆဲမြည်ကြံတော်လေ။ဖယားသခင်သည်ယနေ့ဖြစ်သည့်အတိုင်းလူများအသက်ချမ်းသာစေခြင်းကယေရှုပြုမည်ဟုကြံတော်မူ၏လို့သူ့အကိုတွေကိုသူပြန်ပြောတဲ့စကားတွေအပေါ်မှာတမတို့ကစင်ချင်ကြည့်မယ်ဆိုရင်တော့သိရမှာဖြစ်ပါတယ်။သူဒီလိုမျိုးသီးခံနိုင်ခြင်းကဘာဖြစ်လို့လဲဆိုတော့ဖယားသခင်ရဲ့အစီအမံပဲဖြစ်တယ်ဆိုတာကိုသူသိနေလို့ဖြစ်ပါတယ်။မိတ်ဆွေတို့အခုကျမတို့လည်းရင်ဆိုင်တွေ့ကြုံနေရတဲ့အရာတွေအားလုံးဟာဖယားသခင်ရဲ့အကြံအစီပဲကျမတို့အတွက်ကောင်းဖို့ပဲဆိုတာကိုကျမတို့သိမယ်ဆိုလို့ရှိရင်တော့အဲ့ဒီစုံစမ်းခြင်းကိုကျမတို့ကြည်ကြည်နက်နက်နဲ့ခံယူသွားမှာဖြစ်ပါတယ်။နောက်ပြီးတော့မှဘယ်လိုနည်းနဲ့ကျမတို့တီးခံရမလဲမှန်ကန်တဲ့တီးခံခြင်းကပါလေတစ်ပေခန်းချင်းနဲ့အငယ်20မှာကိုအပြစ်ကိုတန်ခံရသောအခါတီးခံရင်အပယ်ချီးမွမ်းစရာရှိသည်နီကောင်းမွန်စွာပြု၍ဆင်းရဲခံရသောအခါတီးခံရင်ဖယားသခင်ရှိတော်၌ဂျေစုရှိ၏တဲ့ဖယားသခင်အလိုရှိသောတီးခံခြင်းကိုတည်ကြံချက်ထဲမှာကျမတို့တွေ့ရပါတယ်ကျမတို့ဟာသူတပားကိုထိခိုက်နစ်နာအောင်အနာတရဖြစ်အောင်ကျမတို့ကတမင်ရည်ရွယ်လှုပ်ဆောင်ပြီးတော့မှအဲ့ဒီအတွက်နဲ့တံပြန်ခံရတဲ့အခါမှာသီးခံလိုက်တဲ့အခြေအနေအတွက်နဲ့ဖယားသခင်ရှေ့မှာဘာအကျိုးမှမရှိပါဘူးတဲ့ကျမတို့ကဖယားသခင်ရဲ့သားသမီးတွေဖြစ်တဲ့အတွက်ကြောင့်ဖယားသခင်ရဲ့နီးလန်းနဲ့ကျမတို့သီးခံဖို့အရန်အရေးကြီးပါတယ်ဖယားသခင်ရဲ့နီးလန်းကပါလေယောသတ်လိုမျိုးသူများအပေါ်မှာကောင်းတယ်အဲ့ဒီလူကသူ့အပေါ်မှာပြန်မကောင်းနေသည်ရှိသည့်တိုင်အောင်သူကပြန်ပြီးတော့ပဲအကောင်းနဲ့ဆက်ပြီးတော့မှတုံ့ပြန်ပြီးတော့သွားတဲ့အသက်တာဖြစ်ပါတယ်အဲ့လိုလူဟာမှန်သောတီးခံခြင်းနဲ့တီးခံသွားတဲ့အတွက်ကြောင့်နောက်ဆုံးရလက်ကအယံကိုအကျိုးကြီးတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်ထို့နည်းတူစွာပဲကျမတို့ကဘလို့အားနဲ့တီးခံနိုင်မလဲဖိလိပ္ပိခန်းကြီးလေးအငယ်73မှာငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ့်သောအမှုတို့ကိုငါတတ်ဆွမ်းနိုင်၏တဲ့ဟုတ်ပါတယ်ဒီလောကမှာဖြစ်ပျက်နေတဲ့အခြေအနေယန္တုစာတန်ကကျမတို့ကိုတိုက်ခိုက်တဲ့အရာတွေကိုကျမတို့ကကိုခွန်အားနဲ့ခုခံမယ်ဆိုလို့ရှိရင်တော့လုံးဝမလွယ်ပါဘူးဖယားသခင်ကသူ့ရဲ့နိလန်အတိုင်းတီးခံနိုင်ဖို့အတွက်သူလည်းပြင်ဆင်ပေးပါတယ်ကျမတို့ကအဲ့ဒီစုံစမ်းနောက်ဆက်ခြင်းတွေအဲ့ဒီထိုးနှက်မှုတွေအလုံးကိုငါဆိုတဲ့လူဟောင်းနဲ့ပဲကျမတို့တုံ့ပြန်မယ်လောကနည်းနဲ့ပဲတုံ့ပြန်မယ်ဇာတိပဂတိနဲ့ပဲတုံ့ပြန်မယ်ဆိုရင်ဘလို့မှကျမတို့သီးခံနိုင်မှာမဟုတ်ပါဘူးကျမတို့ဟာသခင်ယေရှုခရစ်တော်ကိုယုံကြည်ပြီးတဲ့သူဖြစ်တဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ရဲ့အားနဲ့ကျမတို့သွားမှသာလင်ခက်ခဲမှုတွေထိုးနှက်မှုတွေစုံစမ်းခြင်းတွေအလုံးစုံကိုကျမတို့ကခံနိုင်ရရှိမယ်ကြော်ဖြတ်နိုင်မှာဖြစ်ပါတယ်အခုကျမတို့ရင်ဆိုင်တွေ့ကြုံနေရသမျှတို့ဟာကျမတို့ကောင်းဖို့အတွက်ပဲဖြစ်ပါတယ်ဖယားသခင်ရဲ့အစီအမံထဲမှာကျမတို့ကရုပ်လုံးပို့ပြီးတော့ပြည်ပြင်းစွာပေါ်ထွက်လာဖို့ထုစစ်ခံရတာပဲဖြစ်တယ်ဖယားသခင်ရဲ့အလိုတော်ပြည့်စုံဖို့ပဲဖြစ်တယ်ဆိုတာကိုကျမတို့သိမယ်ဆိုလို့ရှိရင်တော့ထိုးနှက်လာတဲ့မုန်တိုင်းတွေကိုကျမတို့ခံနိုင်မှာဖြစ်ပါတယ်ထိုနည်းတူစွာပဲသူလိုချင်တဲ့ပုံစံထဲရောက်အောင်
ဖန်ဆင်းရှင်ကတော့လှုပ်ဆောင်နေမှာပဲဖြစ်ပါတယ်။ဖယားသခင်ရဲ့ပုံသွင်းတာကိုကျမတို့ညှိတွားပြစ်တင်မနေပဲနဲ့ခြေခြေနက်နက်နဲ့သီးခံပြီးတော့မှခံယူဖို့ပဲရှိပါတယ်။ကျမတို့ဖယားသခင်ရဲ့ပုံသွင်းထုစစ်ခြင်းကိုအတိုင်းတာတစ်ခုအရတော့နာကျင်မှုတန်လေးမအီမသာဖြစ်ခြင်းတွေကတော့ခံရမှာဖြစ်ပါတယ်တို့တော်လည်းပဲအဲ့ဒါကအမြဲဒီလိုမျိုးဖြစ်နေမှာမဟုတ်ပါဘူးအချိန်တိုင်ရင်တော့အားလုံးကပြီးဆုံးသွားမှာဖြစ်ပါတယ်အချိန်တိုင်ရင်တော့ဖယားသခင်အလိုရှိတဲ့ရုပ်လုံးကပြီးပြီးပြင်းပြင်းနဲ့ပေါ်ထွက်လာမှာဖြစ်ပါတယ်ရုပ်လုံးပေါ်လာပြီးဆိုလို့ရှိရင်တော့ဖယားရှိလူရှိမှာစက်တရေရှိစွာနဲ့တင့်တင့်တဲ့တဲ့ချိမြောက်ထားခြင်းကိုခံရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အခုကျမတို့ရင်ဆိုင်ကြုံတွေ့နေရတဲ့ကျမရေးနဲ့ပတ်သက်တဲ့ဖိစီးမှုတွေ၊ဝေးရဲချေးရဲအခက်ခဲတွေ၊လုပ်ငန်းကိုင်ငန်းမှာတွေ့ကြုံရင်ဆိုင်နေရတဲ့ပြဿနာတွေအားလုံးကျမတို့စိုးရိမ်စရာမရှိဘဲနဲ့လူတွေရဲ့အပြစ်တင်ခြင်းခံရပေမဲ့ပြဿနာရှာခြင်း၊ဆွတ်ဆွဲခြင်းနင်နာစေခြင်းအရာတွေကိုကျမတို့တွေ့နေရပေမဲ့အဲ့ဒါတွေဟာကျမတို့ပုံစံကြဖို့အတွက်ဖယားသခင်အသုံးပြုတဲ့တစားပလာပဲဖြစ်တယ်ဆိုတာကိုသိမှန်ပြီးတော့မှဖယားသခင်အလိုရှိတဲ့ပုံစံထဲရောက်အောင်ကျမတို့ကသခင်ယေရှုခရစ်တော်ရဲ့အားနဲ့ကျမတို့သွားကြမယ်ဆိုလို့ရှိရင်တော့တန်ရှင်တော်ဝိညာဉ်တော်ရဲ့ပြုပြင်ခြင်းပုံသွင်းခြင်းထုစစ်ခြင်းထဲမှာကျမတို့ခံယူနိုင်မှာဖြစ်တယ်အချိန်တန်လာတဲ့အခါမှာအဲ့ဒီတီးခံနိုင်တဲ့သူဖြစ်တဲ့အတွက်ကြောင့်ဖယားသခင်ရှိလူရှိမှာအယံကိုမင်္ဂလာရှိသောသူအဖြစ်နဲ့ရောက်ရှိသွားမှာဖြစ်ပါတဲ့တီးခံနိုင်သောသူတို့သည်မင်္ဂလာရှိသောသူဟု၍ငါတို့သည်ခေါ်ကြ၏လို့ရှင်ယာကုတ်အခန်းကြီး9အငယ်17မှာပြောတဲ့အတိုင်းအလုံးဟာမှန်ကန်စွာတီးခံခြင်းအပြင်ကြီးစွာသောအကျိုးကိုခံစားရပါစေလို့ဝေငှရင်ခွန်အားပေးတိုက်တွန်းလိုပါတယ်အလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။အာမင်။